တချိန်ကမြန်မာအနှစ်ပညာလောကမှာထင်ရှားကျော်ကြားခဲ့တဲ့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်မင်းသမီးစင်မာဦးရဲ့အကြောင်းကိုတင်ဆက်ပြီးမှဖြစ်ပါတယ်။အခုလိုအနှစ်ပညာနဲ့ပတ်သက်တဲ့စိတ်ဝင်စားစရာအကြောင်းအရာများစွာကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့သင်ယူပါရဲ့ Biography Channel လေးကို Subscribe လုပ်ချပြီးခေါင်းလောင်းလေးကိုနှိပ်ချဖို့လည်းမမေ့နဲ့နော်။ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်မင်းသမီးစင်မာဦးဟာငယ်ရွယ်စဉ်ကတည်းကရုပ်ရည်ချောမောလာပပြီးတော့မှရုပ်ရှင်အတတ်ပညာမှာလဲထူးချွန်ထက်မြက်တဲ့သူဖြစ်တဲ့အတွက်တတော်လေးကိုအောင်မြင်ကြော်ကြားခဲ့တဲ့သူတစ်ယောက်ဖြစ်ခဲ့ပါတယ်။သူမဟာတကြောဆိုတဲ့သူနဲ့အိမ်အောင်ပြုတ်ခဲ့ပြီးတော့အိမ်အောင်ရေးအဆင်မပြေတဲ့အတွက်လမ်းခွဲခဲ့တယ်လို့လည်းသိရပါတယ်။အဲ့ဒီနောက်မှာတော့မင်းသားတီဟာတင်ဆိုနဲ့ဒုတိယအိမ်အောင်ပြုတ်ခဲ့ပါတယ်။သူမဟာ1989မှာမွေးဖွားခဲ့ပြီးတော့မှအထက်ကလေးတာမွေရဲ့အကြောင်းသူတယောက်လေးဖြစ်ပါတယ်။ရန်ကုန်မြို့တင်ငန်းကျုံမြို့နယ်ပြည်တော်စုရိတ်မုံမှာနေထိုင်သူတယောက်လို့လည်းသိရပါတယ်။သူမဟာအိမ်အောင်ပြုတ်ပြီးအချိန်ကစပြီးတော့မှအနုပညာလုပ်ငန်းတွေကိုရည်နာခဲ့ပါတယ်။တားတယောက်နဲ့တမီတယောက်ထွန်းကားခဲ့တယ်လို့လည်းသိရပါတယ်။ဇင်မာဦးဟာရုပ်ရှင်နဲ့ဗီဒီယိုပေါင်းများစွာကိုရိုက်ကူးခဲ့သူတယောက်ဖြစ်ပြီးတော့မှအောင်မြင်ကြကြားခဲ့တဲ့ရုပ်ရှင်ဇာတ်ကားပေါင်းများစွာလည်းရှိခဲ့ပါတယ်။ဇင်မာဦးရဲ့ပရိသတ်အားပေးမှုအများဆုံးရရှိခဲ့တဲ့ရုပ်ရှင်ဇာတ်ကားတွေကတော့ဒိုတိုက်ပွဲခေါ်တန်ငရေသားစုံရီအလားသစ္စာတရားတီတာခုနှစ်တန်အစရှိတာတို့ပဲဖြစ်ကြပါတယ်။1993ခုနှစ်မှာတီတာခုနှစ်တန်ဇာတ်ကားနဲ့လည်းအကောင်းဆုံးအမျိုးသမီးဇာတ်ဆောင်စုကိုစကူရရှိခဲ့ပါတယ်။ဒါ့အပြင်ဇင်မာဦးဟာနှလုံး၊ကြောက်ကပ်အဆုတ်၊ကင်ဆာယောဂါကိုနည်းနည်းနီးပါးခံစားခဲ့ရပြီးတော့မှအောက်ဆီဂျင်ပိုက်နဲ့အသက်ဆက်နေခဲ့ရတယ်လို့လည်းသိရပါတယ်။အဲ့ဒီယောဂာနဲ့ပဲ2021ခုနှစ်မတ်လ17ရက်နေ့မှာတော့ရန်ကုန်မြို့အောင်ရတနာစည်းရုံမှာကွယ်လွန်ခဲ့ပါတယ်။ကွယ်လွန်တဲ့အချိန်မှာအသက်52နှစ်ရှိပြီဖြစ်ပါတယ်။ကွယ်လွန်သူအကယ်ဒမီတရုတ်ဆောင်ဇင်မာဦးရဲ့ဇာပနာကိုမတ်လ12ရက်နေ့မှာရန်ကုန်မြို့ရေဝေးတုတ်တံမှာကျင်းပခဲ့ပါတယ်။မြန်မာရုပ်ရှင်လောကရဲ့အကျယ်တပွင့်ဖြစ်သူအကယ်ဒမီမင်းသမီးဇင်မာဦးကွယ်လွန်သွားခြင်းအတွက်ကျမတို့သင်ယူပါ channel မှာလည်းနှမျောတသစွာဖြင့်မိသားစုနဲ့ထပ်တူဝန်းနေရပါတယ်။ဒီပါရဲ့ biography channel ကနေနမည်ကြီးကျော်ကြားလာတဲ့သူတွေရဲ့ဘဝစက်ကြောင်းကိုအစဉ်အမြဲတင်ဆက်ပေးနေမှာဖြစ်လို့ဒီပါရဲ့ biography channel ကို subscribe လုပ်ထားပြီးဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပြီး all notification လေးကိုလည်းနှိပ်ခဲ့ဖို့မမေ့ပါနဲ့ဦးနော်